ာပါရှင်ကျမတို့ရဲ့ train entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပြီးမှာကတော့ဆရာလာဆိုဝေးရေးသားသုံးသက်ပေးထားတဲ့လောက်ကန်ကိုပုံကျဲပြီးဆိုတဲ့သုံးသက်ချက်တွေစစ်ကောင်စီဖိနေရန်တရားကြီးအားချောစီထိုးပေးနေသည့်ဗဟုပန်ဆိုတဲ့ကောင်းစင်နဲ့ရေးသားထားတဲ့ဩစတြေးလျစီဝိုင်းပညာရှင်မစ္စတာရှောင်းတာနေရဲ့ဆောင်းပါးမှကောင်းထုတ်ချက်တွေစီရေးသုံးသက်သူများသုံးသက်ပေးထားကြတဲ့တောင်ပိုင်းမှာ KNU နိုထားလာမယ်အညာဒေတာဟာစီလုံးညညမှုနဲ့နိုထားလာခရင်ပြီးမစီဟာဘာမဆိုဖြစ်သွားနိုင်တယ်ဆိုတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကျမကမ်ဆာလာနေမှာလောက်ကန်ကိုပုံကျဲပြီးစစ်ကောင်စီသည်နိုင်ငံတကာနေကြာစီများကိုထိန်းချုပ်နိုင်ခြင်းမရှိတော့ပဲတရုတ်ဤလက်အောက်ခံတပိုင်းဖြစ်လာနေပြီးဆိုသောဝေဖန်သံများကျေလောင်စွာထွက်ပေါ်လာနေသည်ကိုမခံခြင်းစိတ်ဖြင့်ဘာမဆိုလုံရဲသူကြီးမှလောက်ကန်ကိုပုံကျဲရန်အမိန်ပေးလိုက်ပြီးဖြစ်ပါတယ်စစ်ကောင်စီပိုင်းတိုက်လေများသည့်တနင်္ဂနွေနေ့နေ့ဆော့ဆော့ပိုင်း2နာရီခန့်တွင်လောက်ကင်မြို့ပေါ်သို့ပြန်ဝဲလာပြီးတွန်ချင်းအရက်ရှိဖူလီလိုက်ဟိုတယ်ရှိသူဘုံများကျဲချခဲ့၍အရက်သားပိုင်းနေအိမ်လေးလုံးခန့်ပျက်စီးသွားတာကိုတွေ့ရပါသည် MNDA မှတရုတ်ကွန်မြူနတီပါတီတတိယအကြိမ်ပါတီညီလာခံကျင်းပမည်ဂျွန်လ14မှ18အတွင်းတိုက်ပွဲကို၄ရက်ကြာရန်နာထားမည်ဟုမကြေညာမီနာရီပိုင်းအလိုတွင်ယခုလိုတိုက်ခိုက်လာခဲ့ခြင်းလည်းဖြစ်ပါသည်ယင်းသည့်၎င်းအပေါ်တရုတ်မှပြပြခါခါဆက်ဆံလာခြင်းကိုမရောင်နိုင်မှလက်တုံပြန်လိုက်ခြင်းဖြစ်ပုံရပါတယ်။လက်ရှိတွင် MNDA သည်လာရှိုးမြို့အပြင်တောင်ဘက်ရှိခါမယ900ခွန်အားသိမ်းပိုက်ထားခဲ့ပြီးအရှိမြောက်ချမ်းရှိခါလယ68အားဆက်လက်ထိုးစစ်ဆင်ရဲအတွက်ပြင်ဆင်နေခြင်းတွင်ရှေ့ဆက်မတွေ့ရန်တတိပေးသည့်အနေဖြင့်ကြောက်အားလက်အားတက်ခိုက်လာခြင်းလည်းဖြစ်နိုင်ပေသည်။ဆိုတိုင်းနေသောမိကျေဆန်းဖြင့်မိမူရန်စူးစမ်းနေခြင်းမျှတာဖြစ်ပါတယ်။ဝါတက်များသည့်တန်ရံမြို့အားရရှိပြီးနောက်မြို့၏အနောက်ဘက်မိုင်40အကွာရှိမိုင်းရဲမျိုးအားရှမ်းပြည်နယ်မြောက်ပိုင်းတပ်တော်နှင့်ပေါင်း၍ဆက်လက်ထိန်းချုပ်လိုက်ပြီးဖြစ်ပါသည်။မုံရိုင်းသည်၎င်းတို့လှုပ်ရှားနေမည်တဲ့တွင်ရှိ၍ခြေမြန်လက်မြန်တင်ယူလိုက်ခြင်းလည်းဖြစ်တယ်လို့အဖွဲ့၏ပြောခွင့်ရဗိုလ်မှူးကြီးဆိုင်စုက AB သတင်းဌာနသို့ပြောခဲ့ပါသည်။လာရှိုးတွင်တိုက်ပွဲများဆက်လက်ဖြစ်ပွားနေစေလို့သိရပြီး TNNE ဝိုင်းရံခံထားရတဲ့မိုးကုတ်နှင့်မိုးမိတ်တဝိုက်တွင်စစ်ကောင်စီတပ်သားများသည့်အရွယ်များဖြင့်လူထုအကြပုံအောင်နေကြတယ်လို့သတင်းများကဆိုပါသည်။ရွှေဘိုဘက်တွင်လည်းရိတ်ခါထောက်ပတ်မပေးနိုင်တော့၍စစ်ကောင်စီတပ်များနှင့်ပြူစော်ထီများသည်စခန်းသုံးခုကိုအလိုအလျောက်ဆွန့်ခွာ၍နေရာပြောင်းရွှေ့သွားကြတယ်လို့လည်းသိရပါတယ်။စစ်ကောင်စီသည်နိုင်ငံ area 50ရာခိုင်နှုန်းခန့်လောက်သာထိန်းချုပ်နိုင်မှာတော့။ထို့အတွက်၎င်းတို့အာဏာကိုဆက်လက်ချုပ်ကိုင်နေစွမ်းသည်အပြော့နေတယ်လို့ပြော၍မရတော့ဘဲအလဲဘဟုမှပြိုလဲလာသည့်အဆင့်ရောက်နေပြီဖြစ်ကြောင်းဩစတြေးလျမဟာဗျူဟာလေးလိုက် Institute မှထုတ်ဝေတဲ့ The Strategic စာဆောင်တွင် Grammy Trobel ကရေးသားထားပါတယ်။စကောင်းဆောင်မင်းအွန်လိုင်းဒီလေ၎င်းအပေါ်မိသူတစ္ဆာဖောင်းမြည်လေဆိုဒီကိုဂျူလီယက်စီဇာစစ်ဘီရင်ကြီးကဲ့သို့စောင့်ကြည့်နေရပြီဖြစ်တယ်လို့ရေးသားထားပါတယ်။သို့တော့စီဇာဘီရင်ကြီးလို့ဘရူတပ်စ်ဤဒါသောဆိုင်ဝင်လာမည်မဟုတ်တော့လေစစ်ပွဲများအရေးနိုင်လာမှုသည်မိသည့်အာနာရှင်ကိုမဆိုတခါတုံးပစ္စည်းလို့စွန်ပစ်ခံရသည့်အခြေစိုက်သွားနိုင်မည်သည်။မင်းအွန်လိုင်းဤအာနာသိမ့်မှုသည်၎င်းကတိပေးထားသလိုဖြစ်မလာသည့်အပြင်အောက်ခြေတွင်ကြီးလန့်စားစားဖြစ်လာကုန်ကြပါသည်။ထို့သောသောအချိန်နှင့်ကြုံကြိုက်နေရသည့်အာနာသိန်းအဖွဲအားအကြံဖတ်မှုများလျှော့ချဖို့မြည်တို့များနားချ၍ရမည်မဟုတ်တော့ပေ။အရှေ့တောင်အာရှနိုင်ငံများသည်လည်းစစ်တပ်၏တဤဤပြိုလဲလာမှုကိုအံ့အားသင့်စိုက်ကြည့်နေကြပြီဟုလည်းရည်သားထားပါသည်။ဒီမော်လစ်စတီသမတဟုဆေရာမဟုတာမှမြန်မာတို့၏တမိုင်းတလျှောက်စစ်တပ်ယခုလိုအရင်နှင့်သွားခဲ့ခြင်းသည်ပထမဆုံးအကြိမ်ဖြစ်တယ်လို့မှတ်ချက်ချခဲ့ပါသည်။ထိုအတွက်အခြေအနေများယခုတည်းပိုဆိုးမလာခင်၎င်းတို့စိတ်ထဲဆွေနေခြင်းစိတ်ရှိနေသည့်ယခုလိုအချိန်တွင်ကြိုတင်စီကံချက်မတမတ်ဖဲစပွဲဝိုင်းသူဆွေခေါ်ရတော့မည်ဟု၎င်းကမှတ်ချက်ချခဲ့ပါသည်။လက်ရှိတွင်မင်းအွန်လိုင်း၏အဖွဲ့သည်ပုံမှန်အစိုးရမျိုးကဲ့သို့ရည်တည်ပြီးစီးဆက်ဆွေနေခြင်းပေါ်စီအပြောင်းလဲများနဲ့လက်ရုံးမှုများလုံနိုင်စွမ်းရှိမရှိဆိုသည်ကိုလည်းစံစစ်ရတော့မည်ဖြစ်တယ်လို့ဆိုပါသည်။စစ်တပ်သည်၎င်းတို့မြည်သူများမနိုင်နိုင်မဲသိတော်လဲမရှုံရအောင်တင်ခံနေကြခြင်းသာဖြစ်ပါသည်။ပူတင်သည်ဆိုဗီယက်အင်ပါယာကြီးပြန်လည်ထူထောင်နိုင်ရန်မင်းအွန်လိုင်းသည်လည်းမြမလူသမဂ္ဂကြီးတစ်ခုလုံးကိုအစင်လာဖြစ်သည့်၎င်းတို့အဖွဲ့ဤအုပ်ချုပ်မှုအောက်သို့ပြန်လည်တည်ထင်ရန်ကြိုးပမ်းခဲ့မှုများသည့်ယခုဆယ်စုနှစ်အတွင်းအစိုးရကအစိုးဆုံးမဟာဗျူဟာအမှားကြီးများကျူးလွန်ခဲ့ကြခြင်းပဲဖြစ်ပါသည်။သို့သောပူတင်သည်အာဏာလက်လွတ်ရမည့်အနေအထားထိမဆိုင်ရောက်သေးတော့လေမြမစစ်ဗိုလ်ချုပ်များကမူတိုင်းပြည်ပြည်စည်းလာမှုနှင့်အတူ၎င်းတို့လည်းဤကုံချုပ်ရမည့်အဖြစ်နှင့်လက်တလောရင်ဆိုင်နေကြရပြီပဲဖြစ်ပါသည်။ဆလဘီစကောင်းစီဖိနေရန်တရားကြီးအားချောစီထိုးပေးနေသည့်ဗဟုပန်ဆိုတဲ့ကောင်းစင်နဲ့အမေရိကန်ညီကျိုင်းအင်စတီကျူ့ဝက်ဆိုက်တွင်ပါရှိလာခဲ့တဲ့ဩစတြေးလျစီဝိုင်းပညာရှင်မစ္စတာရှောင်းတန်ရဲ့ဆောင်းပါးမှကောင်းထုတ်ချက်တွေကိုလည်းတင်ပြပေးပါမယ်။စကောင်းဆောင်များသည့်နိုင်ငံ၏တရားဝင်အစိုးရအားဖြိုချအာဏာသိမ်းပြီးစစ်ကောင်စီ၏အမိတက်ခါလူထုအားဖိနေအုပ်ချုပ်နေမှုကိုအဓိကပံ့ပိုးပေးလာသည်ကဗဟုပန်ပဲဖြစ်ပါသည်။
ဘဝပန်သည်စကောင်းစီ၏လူလူအပေါ်ဆင်နွှဲနေသောစေရန်တရားကြီးအတွေ့ငွေကြီးအရင်းမြစ်များရောက်အောင်ရှာဖွေပေးခဲ့သည့်အပြင်နိုင်ငံတကာ၏ပိတ်ဆို့တန်ခတ်မှုများကိုတန်ပြန်နိုင်ပြီးစကောင်းစီအုံတော်ခံကိရိယာတစားပလာကြီးဖြစ်လာခဲ့ပါသည်ဘဝပန်အားတန်ခတ်အေးအေးချင်းဖြစ်သောအထက်တွင်ဆိုခဲ့သည့်အတိုင်း၎င်းတို့၏စွမ်းဆောင်နိုင်မှုကိုကန့်သက်သွားနိုင်မည်ဖြစ်၍ထိတ်တန့်ဦးစားပေးအဖြစ်ဆောင်ရွက်သင့်ပါသည်ဘဝပန်၏အခမ်းအနားစကောင်းစီသည်တိုင်းပြည်စီးပွားရေးအားကမောက်ကမာဖြစ်လာသည့်အထိအလွယ်လွယ်အချောချောစီမံခန့်ခွဲနေခဲ့မှုများကြောင့်နောက်ပိုင်းတွင်၎င်းတို့စီရန်နေရာကြီးအတွက်ရမုံငွေရရှိရေးတွင်ဗဟုပန်ကိုလုံဝအုပ်သုံးမိခိုလာရသည့်အစဉ်ရောက်လာခဲ့ပါသည်။တနည်းတခြားမြန်မာလာနေသောစစ်အုံစီများအားအခွန်ငွေဖြင့်ဖြည့်တင်းမပေးနိုင်တော့သဖြင့်ဘတ်ဂျက်လုံငွေပြမှုအစမတန်ကြီးထွားလာနေ၍ဗဟုပန်မှချိန်ငါသုံးနေရပါသည်။ယခုအခါဘတ်ဂျက်လုံငွေပြမှု80ရာခိုင်နှုန်းကိုထိုနည်းဖြင့်ဖြည့်တင်းပေးနေရပါသည်။ကဘာတဝမ်းရှိဗဟုပန်များသည်ငွေဆက်ကိုပုံနေစက်များကိုထိန်းချုပ်ထားစမြဲဖြစ်ပါသည်။လွန်စွာဆိုရလာနေတဲ့အခြေအနေများကလွဲ၍အစိုးရ၏ဘတ်ဂျက်လုံငွေကိုဖြည့်တင်းပေးရန်အတွက်တော့ငွေဆက်ကိုများရိုင်းနှက်ပေးခြင်းမျိုးတော့မရှိပေ။ယခုအခါဗဟုပန်မှစစ်ကောင်စီအတွဲရန်မုံငွေများပံ့ပိုးပေးနိုင်ရန်ငွေဆက်ကိုများရိုင်းနှက်ပေးလာရပါသည်။မြင်းများအတိုင်းအတာတည်းရိုင်းနှက်ပေးနေရသည်ကိုခမန်းရခတ်တော်လဲဗဟုပန်၏အစဉ်မြင့်အရာရှိကြီးတဦးနှင့်ဗန္ဓာယဝန်ကြီးဌာန၏အဆိုအရမူပမာဏအဖြစ်နည်းနည်းနော်နော်မဟုတ်လို့သိရပါတယ်။ထို့သောအတိုင်းအဆမရှိရိုင်းနှက်ဖြန့်ချိပေးလာရသည့်အတွက်ယခုအခါငွေကြေးဖောင်းပွားမှုနှုန်းသည်30ရာခိုင်နှုန်းအထိဖြစ်လာပြီးတည်ငြိမ်မှုမရှိဖြစ်လာနေပါတယ်။ငွေတန်ဖိုးသည်လည်းအာဏာမသိမ်းမီကတည်းကဆလင်းသုံးပုံတစ်ပုံသာတန်ချေရှိပါတော့တယ်။ဗဟုပန်သည်စကောင်စီအတွက်ဓာတ်ရိုက်ရန်မုံငွေရှာပေးနေသည့်အပြင်ပုတ်ကလေးကဖန်များအားလည်းဆွဲထည့်လာခဲ့ပါတယ်။အနာသိမ့်ပြီးချိန်ကစ၍ဗဟုပန်၏ညွန်ကြချက်အရာပုဂ္ဂလိကပန်များသည်စစ်ကောင်စီ၏ငွေတိုက်စာချုပ်များကိုကျပ်30ထရီလီယံအထိနှင့်အစိုးရပန်များလည်းကျပ်3ထရီလီယံအထိဝယ်ယူခဲ့ကြရပါသည်။ယခုအခါတန်ဖိုး၏3ပုံ2ပုံခန့်ဆုံးရှုံးသွားခဲ့ရပါသည်။စစ်ကောင်စီ၏နိုင်ငံခြားငွေရရှိမှုစစ်ကောင်စီ၏နိုင်ငံခြားငွေကြီးကြပ်မှုကော်မတီနှင့်ပူးပေါင်း၍ဗဟုပန်သည်လည်းစစ်ကောင်စီအတွေ့တိုက်လျင်နှင့်ပုံများဝယ်ယူရန်နိုင်ငံခြားငွေများလည်းရှာပေးခဲ့ရပါသည်။ယခုအခါနိုင်ငံခြားအရန်ငွေသည်ဒေါ်လာ 3.5 ဘီလီယံခန့်သာကျန်တော့၍2020တွင်ရှိခဲ့သည့်ထက်တဝက်ခန့်သာကျန်မှာတော့လေ၎င်းတို့အာဏာသိမ်းပြီးချိန်ကစ၍နိုင်ငံခြားငွေရဖို့ဆိုရင်ချမှတ်ထားပြီးသားစည်းကမ်းများကိုအကုန်ချိုးပေါက်ခဲ့ကြပါတယ်ဒေါ်လာလဲလဲနှုန်းအားစစ်တပ်သဘောကျသတ်မှတ်ပေးရခြင်းကော်မတီများပူကုံမှရောင်းငွေများကိုစစ်တပ်အလိုရှိသည့်ရာခိုင်နှုန်းအတိုင်းကျပ်ငွေအဖြစ်လဲလဲခိုင်းခြင်းပြည်ပတွင်အလုပ်လုပ်ကိုင်းနေသူများအားငွေပြန်လွှဲခိုင်းခြင်းပြည်ပချင်းဝင်နှင့်အတိုးပြန်ဆက်ခြင်းအားဆိုင်ရန်ခိုင်ခြင်းအစာရှိသည်တို့ဖြစ်ပါသည်။တန်ခတ်မှုများရှောင်လွှဲနိုင်ရန်နီလန်ရှာလာခြင်း။အမေရိကန်ဦးဆောင်မှုနှင့်နိုင်ငံအများပြားမှပိတ်ဆို့တန်ခတ်လာမှုများကြောင့်ကုန်သွယ်ရေးနှင့်ပြည်ပငွေပေးငွေယူများအားဒေါ်လာမှတစ်ဖက်သတ်မှတ်သည့်နှုန်းဖြင့်ယွမ်ငွေ၊ရူပီ၊ဘတ်ငွေများသို့ပြောင်းသုံးရန်ညွှန်ကြားလာပါသည်။သို့သောတရုတ်နှင့်ထိုင်းတို့မှဒေါ်လာဖြင့်ပေးချေရန်တင်ခံလာကြပြီးရုရှားကမှရွှေဖြင့်သာလက်ခံခဲ့၍ထိရောက်မှုမရှိဖြစ်လာခဲ့ပါသည်။အာဏာသိမ်းအဖွဲ့အတွက်ထောက်လန်းဆောင်ကြည့်တာဝန်ယူလာခြင်းဘဝပန်သည်မိုဘိုင်းမှငွေလွှဲမှုများအားဗန္ဓာရေးဆိုင်ရာနည်းပညာများဖြင့်စောင့်ကြည့်ပြီးပိုင်ဆိုင်မှုများကိုသိမ်းယူကအကောင့်များကိုပိတ်ပစ်ခိုင်းခဲ့သည်မှာစုစုပေါင်း 18,000 ခန့်ရှိလာခဲ့ပါသည်။ဘဏ်များမိုဘိုင်းကုမ္ပဏီများအားယခင်ငွေခွာချမှုများစုံစမ်းဖော်ထုတ်ရာမှာယခုအခါတော်လိုင်းအတွက်ရမုံငွေရှာသည့်လမ်းကြောင်းအားစောင့်ကြည့်ရန်အတွက်ညွှန်ကြားလာခဲ့ပါသည်။တစ်ဖက်တွင်ရာဇဝတ်မှုများနှင့်မကင်းရမကင်းကြောင်းတရားမဝင်လမ်းကြောင်းဖြင့်အုံပြုလာနေသည့်များကိုလေလံရှုလာခဲ့ပါသည်။ထိုအတွက်မြန်မာသည်အီရန်မြောက်ကိုရီးယားတို့နှင့်အတူငွေကြေးခွာချမှုအကြမ်းဖက်လုပ်ရည်များအပံပိုးပေးနေမှုများအားစောင့်ကြည့်အရေးယူနေသည့်ကမ္ဘာဗန္ဓာရေးပလိတ်အဖွဲ့ကြီး၏နာမည်ပြည့်စင်သွင်းခံခဲ့ရပါသည်။ဗဟုပန်သည်စကောင်စီညွှန်ကြားချက်များကိုလိုက်နာအုံတော်ခံခဲ့ရယုံမက၎င်းတို့လူများထည့်သွင်းလာသည်ကိုလည်းလက်ခံလာခဲ့ပါသည်။ယခုအခါအငြိစာဗိုလ်ချုပ်ကြီးတုံဦးသည်ဗဟုပန်၏ဒုတိယအုပ်ချုပ်ရေးမှူးများဖြစ်လာပါသည်။ဒုတိယဗိုလ်မှူးကြီးတတိုက်သည်လည်းလုပ်ငန်းအစဉ်စစ်စီမံခန့်ခွဲရာတွင်ပါဝင်လာကြပါသည်။အစိုးရပိုင်ပန်းများတွင်လည်း၎င်းတို့လူများကအဆင့်အသီးသီးတွင်ဝင်ရောက်လုပ်ကိုင်နေကြပြန်ပါသည်။ဤသို့ဖြင့်ဗဟုပန်သည်အာဏာသိမ်းအဖွဲ့၏စီရန်တရားကြီးအတွက်မရှိမဖြစ်အရေးပါသည့်အစိပ်ပိုင်းဖြစ်လာခဲ့ပါသည်။နိုင်ငံတကာ၏သတ်မှတ်ထားသောစံနှုန်းများကိုအန်တူကစစ်တပ်၏ရက်ဆက်ကြမ်းကြုတ်စွာအုပ်ချုပ်နေမှုများကိုပံ့ပိုးပေးနေပါသည်။ထို့ဖြစ်၍ရုရှား၊အီရန်၊အာဖဂန်နစ္စတန်ဗဟုပန်များကဲ့သို့မြန်မာဗဟုပန်ကိုလည်းတန်ခတ်အရေးယူသင့်နေပြီဖြစ်ပါသည်။နယူးယောက်ဗဟုပန်တွင်အနန္တသည့်ငွေများကိုအာဏာသိမ်းပြီးနောက်ပိုင်းထိန်းချုပ်ထားရုံဖြစ်မလုံလောက်တော့ဘဲအခြားနိုင်ငံများလည်းပါဝင်လာအောင်တရားဝင်တန်ခတ်နာမည်ပြည့်စင်သွင်းပြီးအရေးယူရတော်မူဖြစ်ပါသည်။ထို့သောလုံမီဆိုကတာမန်ပြည်သူများထိခိုက်သွားနိုင်တယ်လို့အချို့ကငြင်းချက်ထုတ်လာတော့လဲတကယ်တမ်းတွင်၎င်းတို့၏လုံရက်များကြောင့်လူမှုအဖို့ထိခိုက်နေနာနေခဲ့ရပြီးဖြစ်ပါသည်။
တိုင်းပြည်ဤစီးပွားရေးတည်ငြိမ်လာဖို့အတွက်တခုရီသောနီလန်ဒီရက်ဆက်ကြံကြုတ်စွာအုပ်ချုပ်နေသောအာနာဒိန်အဖွဲ့ကိုဖေရှားနိုင်ရေးပဲဖြစ်ပါတယ်။စီးပွားရေးပိတ်ဆို့တန်ခတ်မှုများဖြင့်တိုင်းပြည်တွင်အပြောင်းလဲများဖြစ်လာအောင်မစွမ်းဆောင်နိုင်တော့လဲလွတ်လပ်စွာနေထိုင်နိုင်ခွင့်ရရှိရေးရုံးကန်တိုက်ပွဲဝင်နေကြသူများအတွက်မဟာမိတ်ကောင်းကြီးအဖြစ်နီကပ်စွာလက်တွဲတိုက်ပွဲဝင်ပြီးနိုင်ပြီပဲဖြစ်ပါတယ်။ဆလဘီတောင်ပိုင်းစီးရီးနဲ့ပတ်သက်လို့သုံးသပ်ပေးထားတဲ့စီးရီးသုံးသပ်သူတွေရဲ့သုံးသပ်ချက်တွေကိုလည်းတင်ဆက်ပေးပါမယ်။မြန်မာစကားတချို့ရှိပါတယ်။အခြေကြီးအမြင့်ကြီးတဲ့ပိုမျောလင်းလေးပိုရင်နာရလေးတဲ့ KNU အပေါ်ပြည်သူတွေအားမလို့အားမရဖြစ်နေတာအဲ့ဒီအတိုင်းပဲဖြစ်ပါတယ်။ NUG အပေါ်မှာလည်းအဲ့ဒီလိုမဖြစ်လာစေချင်ဘူး။ပြည်မာပြည်သူအများစုကကြံ EAO တွေကိုတည်ချင်မှတည်မယ်။ KNU KNA ကိုတော့ရင်ရင်နီနီကိုတည်ကြပါရစေ။KIA KNU မမ KNU ကိုပို့ပြီးတည်ကြတယ်ပို့ပြီးချစ်ခင်ခဲ့ကြတယ်အားပေးခဲ့ကြတယ်မျှော်လင့်ခဲ့ကြပါတယ်ဤရောသမိုင်းကိုကြည့်မယ်ဆိုရင် AA ဟာအကြမ်းဖက်အသင်းအဖွဲ့အဖြစ်ကြီးညာခံခဲ့ရတဲ့အပြင်ပြီးမာတဲ့ပြည်သူတချို့ရဲ့အမြင်မကြည်မှုတွေအများကြီးခံယူခဲ့ရတဲ့ဤရောကြီးတခုဖြစ်ပါတယ်အခုချိန်မှာတော့ AA ဟာစစ်တပ်ကိုတကယ်တိုက်နေတယ်သူတို့ယုံကြည်တဲ့လမ်းစဉ်ကိုသွားနေတယ်ပြီးမာစီကိုသူတို့ကူညီနေတဲ့လောက်ကူညီတယ်ဆိုတာလူတွေသိလာတဲ့အခါ AA ဟာပြီးမာလူတို့ရဲ့ချစ်ခင်အားပေးထောက်ခံမှုတွေအများကြီးပြန်ရလာခဲ့ပါတယ်။မြန်မာပြည်သူတွေဟာဘယ်အီအာအိုကဘလို့လဲဆိုတာခြေခြေမြေမြေအတွင်ကြကြသိချင်မှသိမယ်။အမြင်မကြီးတာရှိချင်ရှိလိမ့်မယ်။ဒါပေမဲ့စစ်တပ်ကိုတကယ်တိုက်ရင်တော့တကယ်အားပေးကြပါတယ်။ဗမာပြည်သူအများစုမှာချစ်ဖို့ကောင်းတာတစ်ခုကတော့သူတို့ဟာနိုင်ငံရေးစီးရီးနားလည်ခြင်းမှနားလည်မယ်။ဒါပေမဲ့စစ်အာဏာရှင်ကိုတကယ်တိုက်ရင်ဘယ်တိုက်ရင်သာအီအာအိုကိုမဆိုအားပေးကြတယ်ထောက်ခံကြတယ်။ဒီနိုင်ငံမှာလူဦးရေအများဆုံးဖြစ်တဲ့ဗမာလူမျိုးတွေရဲ့အာဏာရှင်မုန်တီးပြီးအာဏာရှင်ကိုတကယ်တိုက်ရင်တကယ်အားပေးတဲ့စိတ်ဓာတ်ကိုတကယ်စိတ်ရင်အမှန်နဲ့အထုံပြုနိုင်ရင်အီယာဝိုရိအတွက်တကယ်အကျိုးများစေမှာဖြစ်ပါတယ်။ဒီလိုပဲမြန်မာအများစုရဲ့အယိုခံစိတ်ရင်တစ်ခုကအခြေကြီးရင်အမျက်ကြီးတတ်ကြတယ်။မျောလင့်ကျက်ထားတတ်ကြတယ်။အာကိုတတ်တယ်။ဘာမှမဖြစ်လိုက်ခံစားတတ်တယ်။ပူပြီးနာကြည့်တတ်ပါတယ်။ဒေါ်လန်ရေကိုပြန်ကြည့်ရင် KNU ဟာပြည်မနဲ့အနီးစပ်ဆုံးအီယာဝိုကြီးတစ်ခုဖြစ်တယ်။ပြည်မာပြည်သူတွေအများကြီးမျှော်လင့်ခဲ့တဲ့အရာဝကြီးတခုဆိုရင်လည်းမမဘူးပြည်မာလူတို့ဟာတောင်ပိုင်းတိုင်းစီအတွက်အများဆုံးပုံအော်ခဲ့သလိုအများကြီးမျှော်လင့်ခဲ့ကြတာဖြစ်ပါတယ် KNU သာတကယ်တိုက်ရင်ပြည်မာပြည်သူတွေက NUG ထက်တောင်အားပေးကြမှာဖြစ်ပါတယ်နောက်ဆုံးပြောရရင် KNU ကပြည်မာတဲ့အထိစီရေးချစ်တက်ပေးဖို့မလိုဘူးသူတို့နေမြေတဲ့သူတို့သာတကယ်တိုက်ရင်ပြည်မာလူတို့ကထောက်ခံလိုက်မယ်ဖြစ်ခြင်းဆိုတာပြောဖို့တောင်မလိုဘူးတစ်ချိန်လုံးတိုက်လာတဲ့ KNU ဟာတက်တုံညာနယ်ကွန်ဆက်စင်းမှာကော်ဂရိတ်မျိုးသိန်းတိုက်ပွဲဖြစ်လာတာကလွဲပြီး KNU ဟာကရင်မွန်နယ်မြေတဲ့ဘာမှဆက်မဖြစ်တော့စစ်ပန်းနေလို့ဖြစ်မှာပါဆိုပြီးလူတွေကဖြည့်တွေးပြီးခဲ့ကြပါတယ်။မြ ாரி တိုက်ပွဲမှာတော့ KNU ရဲ့ခေါင်းဆောင်တချို့ရဲ့သဘောထားယက်တီမှုတွေကိုမြင်လိုက်ရတော့ပြည်သူတွေဟာအချစ်ကြီးအမျက်ကြီးဖြစ်လာခဲ့တယ်။တက်တုံညာနယ်ကွန်ဒုတိယလိုင်းဖြစ်လာတော့လက်ရှိအချိန်ထိလည်းဘာမှထူးခြားမှုမဖြစ်လာတော့ KNU ဟာလူထုအတွက်မေခွန်းနေအများကြီးဖြစ်သွားစေတော့တာပါပဲ။အမှန်အတိုင်းတစ်ဆက်တည်းပြောရရင်အညာဒေတာ KIA NUG အောင်အမှတ်တစီဒေတာကိုလည်း KNU လို့မဖြစ်စေလိုပါဘူးတေတုံညာနေကုန်စစ်စေးမှာ NUG အောင် PDF ပါကဖအဖွဲ့များစွာပါဝင်တက်ခိုင်းနေပေမဲ့အမှတ်တစီဒေတာသခိုင်းမကွေးထဲမှာကြီးမားတဲ့စုဖွဲ့မှုနဲ့စီရေးလိုင်းတစ်ခုမပါလာသေးတာဟာလူတွေကိုအာရုံစေပါတယ် TNN MDY PDF နဲ့မန္တလေးတဲ့ပါကဖတွေနဲ့အတူသခိုင်းမကွေးအမှတ်တစီဒေတာတဲ့တရင်တွေလည်းတေတုံညာနေကွန်ဒုတိယလိုင်းမှာပါဝင်လာဖို့မျှော်လင့်နေမိပါတယ်။အန်ယူဂျီကအခုချိန်အထိအညာဒေတာကိုမစုစည်းနိုင်သေးရင်တိုက်ပွဲကြီးတွေမပေါ်ဆောင်နိုင်သေးရင်အညာဟာလည်းတဖြည်းဖြည်းနဲ့ KNU လိုမေကွန်ထုတ်ခိုင်းရမှာအချစ်ကြီးအမျက်ကြီးခံရနိုင်တယ်ဆိုတာကိုသတိချက်စေချင်မိပါတယ်။တောင်ပိုင်းမှာ KNU နိုးထလာမယ်။အညာဒေတာဟာစီလုံးညှို့ညွတ်မှုနဲ့နိုးထလာခဲ့ရင်ပြည်မစေးဟာဘာမဆိုဖြစ်နိုင်တယ်ဆိုတာကိုပဲပျော်ပြချင်မိပါရဲ့။ဟုတ်ကဲ့ပါရှင်။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူးတုဒ္ဒရာဖွယ်ရာတွေကိုတင်ဆက်ပေးသားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်။